Hello မင်္ဂလာပါ Computer Basics Online Class ကနေကြိုဆိုပါရစေဒီနေ့ကတော့ Day 30ဖြစ်ပါတယ်ဒီနေ့30ရက်မြောက်နေ့မှာဘာကြောင်းအရာကိုသင်သွားမလဲဆိုတော့ PowerPoint မှာဒီကိုယ်ပိုင် slide design ပြုလုပ်ပုံကိုယ်ပိုင် theme ပြုလုပ်ပုံ theme လို့ပြောလဲရတယ် slide design လို့ပြောလဲရတယ်ဒီနေ့က design တွေကိုယူမသုံးဘဲနဲ့ကိုယ့်ပိုင် design တစ်ခုဖန်တီးတာပေါ့နော်ဆိုတော့ slide design ကိုယ်ပိုင်ဖန်တီးပုံလို့ပြောရင်လည်းရတယ်ကိုယ်ပိုင် theme တစ်ခုဖန်တီးပုံလို့ပြောရင်လည်းရတယ်အဲဒီဖန်တီးနည်းနဲ့နောက်တစ်ခုကကြတော့ဒီကိုပြုလုပ်ထားတဲ့ PowerPoint ကို PowerPoint နဲ့ထွက်เสียမလို့ပဲနဲ့ဘယ်လို email ပို့လို့ရလဲဆိုတဲ့အကြောင်းအရာဒီအကြောင်းအရာနှစ်ခုကိုသင်ပေးသွားမှာဖြစ်ပါတယ်ဆိုတော့ကြည့်လိုက်ရအောင်ပါပြီဒါဆိုလို့ရှိရင်ဆရာတို့ကဒီ home tab ထဲက new slide ပေါ့နော် new slide ထဲမှာဒီ blank ကိုဖြစ်စေ title and content သို့မဟုတ် title slide ကိုဖြစ်စေရွေးချယ်ထားရမှာဖြစ်ပါတယ်တစ်ခုအနေနဲ့ယူထားရမှာပေါ့နော်blank သို့မဟုတ် title slide ကိုရွေးတာပိုကောင်းပါတယ်ဆိုတော့ကိုယ်စင်ပြေတာရွေးကြပါ blank ဖြစ်စေ title slide ဖြစ်စေပေါ့နော်ဒီမှာတော့လောလောဆယ် blank ဖြစ်နေတယ်ကဲဒီမှာကိုယ်ပိုင် slide design တစ်ခုပြုလုပ်မယ်ပုံမှန်အဖြစ်ဆိုရင်ဒီလိုရွေးလိုက်လို့ရှိရင်ဒီလိုဖြစ်သွားတယ်ပေါ့နော်ကိုယ်ကမရွေးဘူးကိုယ့်အကူပြုလုပ်မယ် control ရဲ့ z ရဲ့နှိပ်လိုက်မယ်ပြီးတဲ့အခါမှာတော့ insert tab ကိုသွားမယ်ဟုတ်ပါပြီ insert tab ကိုရောက်တဲ့အခါမှာဆရာတို့ကဘယ်ကိုသွားမလဲဆိုတော့ illustration ဆိုတဲ့ group တွေက shape ဆိုတာကိုရွေးပါမယ်အဲ့ဒီထဲမှာကိုကြိုက်တဲ့ဒီ shape ကိုယူသုံးလို့ရပါတယ်ဒီနေရာမှာဆရာကနေပြီးတော့ဒီမှာ rounded ဒီ rectangle ဆိုတဲ့ဟာလေးကိုဆရာယူသုံးမယ်ဆိုရင်ယူပြီးတော့ရွေးလိုက်ရုံပဲအကယ်အဲ့လိုမှမဟုတ်ဘူးဆရာကနေပြီးတော့ဥပမာအပြင်ဒီအောက်ဘက်မှာရှိတဲ့တစ်ခုခုပေါ့နော်ဒီဟာလေးကို flow chart ပုံစံလေးကိုရွေးချင်တယ်ဆိုရင်လည်းရွှေ့လို့ရတယ်ဆရာတို့ဒီလို flow chart ပုံစံလေးလုပ်လို့ရတယ်ဟောကိုယ့်ရဲ့ custom slide ဖန်တီးပုံပဲဒါဆိုဒီလို format ထဲကိုရောက်သွား format ထဲကိုရောက်သွားတဲ့အခါမှာ shape style နဲ့မှာဆရာတို့က shape fill ပေါ့ shape fill ထဲမှာကိုကြိုက်တဲ့အရာကိုဖြည့်လို့ရတယ်စောနာ example မှာဆိုရင်အပြာနုရောင်ပြထားတယ်ကဲကိုကအပြာနုရောင်ကိုကြိုက်ရင်အပြာနုရောင်ကိုရွေးပါဒါမှမဟုတ်ကိုက dark ဒီအနုရောင်ကိုကြိုက်တယ် light blue ကိုကြိုက်ရင် light blue ကိုရွေးရိုး sample blue ကိုကြိုက်ရင် sample blue ကိုရွေးဒါမှမဟုတ်ဆရာတို့ကဒီဘက်က dark blue ကိုကြိုက်ရင် dark blue ကိုရွေးပေါ့ကိုကြိုက်တဲ့ပုံစံကိုဆရာတို့ရွေးချယ်လို့ရပါတယ်ဒါဆိုလို့ရှိရင်ဆရာတို့က custom slide တစ်ခုအတွက်ဒါစတင်ပြီး design ပြုလုပ်နေပြီပေါ့နောက်ထပ်ဆက်လက်ပြီးတော့မှဆရာတို့ insert tab ကိုသွားမယ် shape ထဲမှာကိုကြိုက်တာတွေယူသုံးလို့ရတယ်ဆိုတော့ပုံမှာဆိုရင်ဆရာဒီဘက်ရှမ်းမှာဆိုရင်ဒီအဲ့နေရာမှာ rounded rectangle သုံးလိုက်ရတယ် rectangle rectangle သုံးလိုက်ရတယ်ဒီဘက်မှာဆရာကနေပြီး down လိုက်ဒီအနားသက် column လေးပုံစံဖန်တီးထားတယ်အဲ့လိုဖန်တီးရှင်ရင်လည်းဖန်တီးလို့ရတယ်ဒါမှမဟုတ်ဆရာတို့ကဒီထဲမှာဒီမှာ T drop ပေါ့နော်လက်ဖက်ရည်ကဒီရေအဆက်ကြတဲ့ပုံလေးလက်ဖက်ရည်အဆက်ချတဲ့ပုံစံလေးဒါမျိုးလေးလုပ်ရှင်နေဆိုရင်လည်းဆရာတို့လုပ်လို့ရတယ်ဒီမှာအလွယ်တကူကိုကဒီလိုလုပ်လိုက်လုံးမယ်နော်ဒီနေရာမှာဆရာတို့ logo တွေပါလေးထည့်မယ်ပေါ့ထည့်လို့ရတယ်အမိုင်းပြီးတဲ့အခါမှာဆရာတို့ကဒီမှာ shape fill ပေါ့ shape fill မှာဆရာတို့အဖြူရောင်ထားမလားထားလို့ရတယ်ကိုကြိုက်တာလုပ်လို့ရတယ်ဆရာတို့အဲ့လိုမဟုတ်ဘူးဆရာတို့ကဒီမှာတခြားအရောင်ဖြည့်မယ်ပေါ့ဥပမာအစိမ်းရောင်ဖြည့်မယ်ပေါ့ရတယ်အစိမ်းရောင်ဖြည့်လိုက်ဒါမျိုးလေးကိုကြိုက်တယ်လို့ဆရာတို့ကသတ်မှတ်လို့ရတယ်ဥပမာအပြင်ဆရာတို့ကဒီမှာဆိုလို့ရှိရင်စတင်ပြီးတော့ဆရာတို့သတ်မှတ်ပြမယ်ဆရာတို့ဒီမှာဆိုရင် right click ခောက်လိုက်မယ် right click ခောက်လိုက်ပြီးတော့ format shape ဆိုတာရှိတယ် format shape ထဲကဆရာတို့ကဒီမှာ fill ဆိုတာကိုရွေးမယ် fill ထဲမှာဆရာတို့ကဒီမှာအခုလက်ရှိဖြစ်နေတာ solid fill ပေါ့နော်ဆရာတို့ကဒီမှာ picture or text ဆိုတာကိုရွေးလိုက်လို့ရတယ်ဒါဆိုလို့ရှိရင် picture ထည့်လို့လည်းရတယ်ဒီ texture fill ဆိုတဲ့ဒီကွန်ပျူတာကသတ်မှတ်ပေးထားတဲ့ဒီ style ကိုထည့်ရင်လည်းရတယ်ဆရာ picture ထည့်မှာဖြစ်တယ်ဒါကြောင့်မို့လို့ file tag ကိုနှိပ်လိုက်တယ် file tag ကိုနှိပ်ပြီးတဲ့အခါမှာဆရာကနေပြီးတော့ဒီမှာဆရာတို့ ကွန်ပျူတာရဲ့ logo လေးကိုထည့်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာ logo လေးဝင်သွားပြီဘယ်လောက်မိုက်လဲဟုတ်တယ်နော်ဟုတ်ပြီဒါဆိုလို့ရှိရင်ဒါကိုယ်ပိုင် slide တစ်ခုသတ်မှတ်ပုံသတ်မှတ်နည်းဖြစ်ပါတယ်ဆက်လက်ပြီးတော့မှဆရာနောက်ထပ်လုပ်ပြပါမယ်ဆရာတို့ shape ထဲကိုသွားပါမယ် shape ထဲကိုသွားပြီးတော့မှဆရာဘာယူမလဲဆိုတော့ဒီ rounded rectangle လေးယူလိုက်ပါမယ်ယူလိုက်ပြီးတော့ဆရာဒီမှာ shape ကလေးတစ်ခုဆွဲလိုက်မယ်နော် shape ကလေးတစ်ခုဆွဲလိုက်မယ်ဟုတ်ပြီပြီးတဲ့အခါမှာဆရာကနေပြီးတော့ control C control V နဲ့ထပ်ပြီးတော့ပွားလိုက်မယ်ပွားလိုက်ပြီးတဲ့အခါမှာသူ့ကိုဆရာတို့ကနေပြီးတော့ဒီနှိပ်ရှည်မြင့်ရှည်ပုံစံလေးပေါ့နော်ဆရာတို့ဖန်တီးမှာဖြစ်ပါတယ်ဒီလိုထပ်ပြီးတော့လုပ်လိုက်မယ်ပြီးတဲ့အခါမှာဆရာတို့ထပ်ပြီးတော့ control C control V နဲ့ပွားလိုက်ပေါ့နော်ဟုတ်ပြီပွားလိုက်လို့ရတယ်ပွားပြီးရင်ဒီမှာလည်းပဲအဲ့လိုမျိုးပဲဆရာတို့ကဒီမှာအနှိမ့်မြင့်လေးဖန်တီးပေးရမှာပေါ့
ဒီလိုပဲ control C control V နှိပ်သွားရုံပဲပုံမှန်လေးပဲเนาะဆရာတို့ပုံမှန်လေးနှိပ်သွားပေးပါဒီမှာတစ်ခုချင်းစီဆရာတို့ဖြည်းဖြည်းချင်းဖန်တီးရမှာပေါ့เนาะဘာဖြစ်လို့လဲဆိုတော့ကိုယ်ပိုင် design လုပ်ရှင်တာဘယ်ရမစိုးဆရာတို့ကိုယ်ပိုင်ဟန်ကိုယ်ပိုင်ဖန်တီးမှုလိုရှင်တယ်ဆိုရင်တော့စိတ်ရှည်ဖို့လိုပါတယ်ဒါမှမဟုတ်ရင်တော့သူများပေးထားပြီးသားဟာအစင်သင့်ကိုဒီ Microsoft ကပေးထားပြီးသားဟာအစင်သင့်ကိုသုံးရင်သုံးဒါမှမဟုတ်ဘူးဆိုလို့ရှိရင်ဆရာတို့ကဒီ internet ကဟာတွေကို download ဆွဲအဲ့ဒါဆိုရင်လည်း internet က download ဆွဲထားမယ်သိတာပါတယ်เนาะတကယ်ကို PowerPoint ကိုကျွမ်းကျင်တဲ့လူတွေကဒါကိုယ့်ကိုလုပ်ထားတာလား PowerPoint ခိုးချထားတာလားဆိုတာသိတာဟုတ်ပြီเนาะဆိုတော့ဆရာတို့ဆက်လက်ပြီးတော့မှဒီလိုလေးတွေလုပ်သွားပါမယ်ဒီမှာဆရာကနေပြီး rounded rectangle သုံးလို့ rounded rectangle သုံးရမယ်လို့မဟုတ်ဘူးကိုကြိုက်တယ်လို့မျိုးကိုပိုင်ဖန်တီးခွင့်ရှိတယ်ကိုပိုင်စိတ်ကူးစိတ်တန်းနဲ့ကိုပိုင်ဆွဲရမှာဖြစ်ပါတယ်ဆိုတော့ဆရာတို့ဒီလိုလေးလုပ်လိုက်မယ်ကဲနောက်တစ်ခုထပ်ပြီးတော့ control C control V ပွားမယ်เนาะဆရာတို့သိပုံဆွဲတာမတော်ဘူးအလှပါသိမခံစားတတ်ဘူးเนาะဆိုတော့ဒီမှာကိုနဲ့အဆင်ပြေမဲ့ဒီဇိုင်းမျိုးလေးကိုကိုယ့်အကူဖန်တီးကြည့်ကြပါเนาะဒါပြီးရင်ကိုယ့်အကူလုပ်ရမယ်လှည့်ရောက်လို့ရှိโอเค control C control V လေးနဲ့ဆရာပွားမယ်ဟုတ်ပြီပြီးရင်ထပ်ပြီးတော့ control C control V ဆရာပွားထားလိုက်ပါမယ်ဆက်လက်ပြီးတော့ control V ပဲဆရာဆက်ပွားလိုက်မယ်ဒီမှာလဲကိုကြိုက်တယ်လို့ဆရာတို့လုပ်လို့ရတယ်ဟုတ်ပြီပြီးရင် control V ပဲဆရာတို့ဒီမှာဒီလိုပုံစံလေးရှိမယ်ပေါ့သဘောတရားပြောတာဒါတွေကိုဆရာတို့ကတစ်ခုချင်းစီဖြစ်နေတယ်သူတို့ကိုဆရာတို့ကဘာလုပ်လို့ရလဲဆိုတော့ဒီတစ်ခုချင်းစီ single ဒီ shape တွေကိုဆရာတို့ကနေပြီး group ဖြစ်အောင်လုပ်ပလိုက်လို့ရတယ်အဲ့လိုလုပ်မယ်ဆိုရင်ဆရာတို့ကနေပြီးတော့ keyboard ကနေ control key လေးကိုဖိမယ်ဖိပြီးတော့ဖိထားမှာเนาะမလုပ်ဘူးဖိပြီးတော့ဆရာတို့က mouse လေးနဲ့နေပြီးတော့အဲ့ shape ပေါ်ကိုတစ်ခုချင်းစီကို mouse လေးနဲ့ click နှိပ်လိုက်တဲ့အခါကြာလို့ရှိရင်ဒီလိုပုံစံလေး selection ဖြစ်သွားမယ်ဖြစ်သွားတဲ့အခါကြာလို့ရှိရင်ဆရာတို့ကဘာလုပ်မှာလဲဆိုတဲ့အခါကျတော့ format tab ကိုသွားမယ် format tab ထဲမှာ arrange ဆိုတဲ့ group ရှိတယ်အဲ့ဒီထဲမှာ group ဆိုတာကိုရွေးမယ်ပြီးရင် group လုပ်လိုက်ဒါဆိုရင် group ဖြစ်သွားပါပြီ okay you see group ဖြစ်သွားပြီဆိုတဲ့အခါဒီ group ကိုမှဆရာတို့ကနေပြီးတော့ထပ်အလှဆင်မယ်ဒီ shape ကိုအလှဆင်မယ်ဆရာတို့ right click ခောက်မယ် right click ခောက်ပြီးတော့ဆရာတို့ကဘာလုပ်မှာလဲဆိုတဲ့အခါကျတော့ format shape ဆိုတာလုပ်မယ်အဲ့ဒီမှာအခုက no face ဖြစ်နေတယ်ဆရာတို့အယောင်တွေပါတွေထည့်ရှင်တယ်ဆိုရင် solid face ကိုရွေးမယ် gradient face ဆိုတာတော့အယောင်နှစ်ယောင်ဆက်တာပေါ့နော်ဥပမာပန်းရောင်နဲ့အပြာနုရောင်လေးနဲ့အဝါရောင်နဲ့အစိမ်းရောင်လေးတို့ဒါမျိုးတွေပေါ့နော်ဒါက color သဘောတရားကိုနားလည်ပို့ပြီးအဆင်ပြေလိမ့်မယ်နော်ဒါ gradient face ကတော့အယောင်နှစ်ယောင်ဆက်တာဒီမှာဆိုရင်အဖြူနဲ့အပြာနုလေးနဲ့ဆက်လိုက်တာနော်ဒါကတိတ်မမိုက်ဘူးဆရာ picture အယောင်ပုံထည့်တာနဲ့ဆက်လက်ပြီးတော့သင်ပေးပါပဲဆရာဒီမှာဆိုလို့ရှိရင်ဒီမှာ U computer ရဲ့ဒီမှာ logo လေးရာဒီလို design အလန်းလေးနဲ့ပေါ်နေမှာပေါ့နော်ဆိုတော့ဆရာအဲ့ဒါကိုမလုပ်ဘူးတခြားဟာကိုလုပ်ပြမယ်ဆောနာကဒီ sample အနေနဲ့မြင်ရတယ်ပေါ့နော်ဆရာတို့ sample အနေနဲ့မြင်ရတဲ့ဟာလေးကိုပဲဆရာလုပ်ပြလိုက်ပါမယ်ဒီမှာဘယ်ပုံလေးကိုယူရင်ကောင်းမလဲဆိုတော့ခဏလေးပါ okay I see it ဒီမှာတွေ့ပြီဒါလေးကိုလိုရှင်တဲ့ပုံဆရာတို့က mouse နဲ့ထောက်မယ်ထောက်ပြီးလို့ရှိရင် insert ဆိုတာကိုနှိပ်လိုက်မယ်ဒါဆိုရင်ပုံဝင်သွားပြီ okay ဒါဆိုလို့ရှိရင်ဆရာတို့ဒီဘက်ကဟာမလိုတော့ဘူးမလိုတဲ့အတွက်ချက်ရှည်ကန်နဲ့ပိတ်လိုက်ဒီမှာဆရာတို့ကကိုယ့်အကိုလိုသလိုဒီမှာ scale ကိုဆရာတို့ကြုံချဲလုပ်လို့ရပါတယ်เนาะဒီ handle လေးတွေကို box ကိုရွှေ့ဒါသင်ထားပြီးသား do header pointer ကောင်းနဲ့မြားလေးပါပြီဆိုရင်ဆရာတို့ကဒီလိုဆွဲလိုက်ဒါဆိုလို့ရှိရင်ရပါပြီဒါဆိုလို့ရှိရင်ဆရာတို့ဒါကိုပိုင် slide တစ်ခုပြုလုပ်တယ်လို့ခေါ်တယ်။ Okay နောက်ထပ် slide တစ်ခုဆရာတို့လိုချင်တယ်ဆိုရင်ဒီ slide လေးပေါ်မှာ click ရှာ right click ခေါက် duplicate slide လို့ဒါဆိုလို့ရှိရင်နောက်တစ်ခုပြောင်းသွားပြီ။နောက်တစ်ခုပြောင်းသွားပြီးတဲ့အခါမှာဆရာတို့ကနေပြီးတော့ဒီမှာ right click ခေါက်ပြီး layout ပေါ့နော်။ layout ထဲမှာဆရာတို့ကဒီမှာကိုကြိုက်တဲ့ပုံစံပြောင်းလို့ရတယ်။ title and content ဟောဒီမှာပြောင်းလိုက်လို့ရတယ်။နောက်တစ်ခုထပ်ဖြစ်ရှင်တယ်ဆရာတို့ right click ခေါက် duplicate slide title and content မဟုတ်ဘူးနောက် design တစ်မျိုးနဲ့ဆရာတို့ဖော်ပြမယ်ရတယ်ဆရာတို့ဒီမှာ right click ခောက်ပြီး layout ကိုရွေးလိုက်ရတယ်ဒီ home tab ထဲက slide group ထဲမှာ layout ကိုရွေးလိုက်ရတယ်အဲ့ layout ထဲမှာဆရာတို့ကနေပြီးတော့ title slide ကိုရွေးမလားရွေးလို့ရတယ်ဒါဆိုရင်ဒါကိုပိုင် slide တစ်ခုပြုလုပ်တယ်လို့ခေါ်တယ်ဒီမှာမှဆရာတို့စာတွေကရေးရှင်နေဆိုရင်ရေးလို့ရတယ်ဥပမာအပြင်ဆရာ word နဲ့စာရေးပြမယ်ဒီလိုပုံစံလေးပေါ့နော်ဒီလိုပုံစံလေးU computer ပေါ့နော်ဆရာ U computer ဆိုပြီးစာလေးရေးလိုက်တယ်ပြီးတော့အဲ့ဒီစာလေးကိုအယောင်အားဖြင့်ဆရာကနေပြီးတော့ဘာအယောင်ရွေးမလဲဆိုတဲ့အခါ sorry ဒီဘက် format ထဲက word style
what else time group ထဲမှာ test page ပေါ့နော်တက်ကိုပါအရောင်လေးရွေးမလဲကိုကြိုက်တဲ့အရောင်လေးဆရာတို့ကရွေးလို့ရတယ်နော်ဆရာတို့မှာ selection ကမမိတဲ့အတွက်မပေါ်ဘူးဆရာထက်လုပ်ပြမယ်ဒီဘောင်လေးကိုကလစ်ချလိုက်ပါဒီစာရဲ့ဘောင်လေးကိုကလစ်ချလိုက်ပါနော်ကလစ်ချလိုက်ပြီးရင်ဒီ what else time ဆိုတဲ့ဒီ group ထဲမှာ test page ထဲမှာဆရာတို့ဒီမှာအစိမ်းအောင်လေးရွေးရှင်လဲရတယ်အစိမ်းအကျင့်အောင်ရွေးရှင်လဲရတယ်ဒါမှမဟုတ်ဆရာတို့အမဲအောင်ရွေးရှင်လဲရတယ်ဖြူရောင်ရွေးရှင်လဲရတယ်ကိုကြိုက်တယ်လို့ရွေးလို့ရတယ်ဒီမှာဆိုရင်ဖြူရောင်လေးရွေးလိုက်မယ်ဆိုရင်ဒီလိုမျိုးအလန်းစရာ U computer ဆိုပြီးစာသားလေးရမှာဖြစ်ပါတယ်အဲ့ဒီမှာတက်ပြီးအလှဆင်ခြင်းလဲဆိုရင်ထက်ဆင်လို့ရနေတယ်ဆရာတို့ဒီ U computer ဆိုတာလေးမှာ select မှတ်ထားမယ် select မှတ်ထားပြီးတဲ့အခါမှာဆရာတို့ကဒီ test outline တွေပါတယ်ထပ်ပြီးတော့ထည့်လို့ရတယ် test effect အနေနဲ့ shadow တွေပါတယ်ဆရာတို့ select ထည့်လို့ရတယ်နော်ဆိုလို့ရှိရင်ဒါကတော့ custom slide တစ်ခုပြုလုပ်ပုံပြုလုပ်နည်းဖြစ်ပါတယ်အရန်ကိုအသုံးဝင်ပါတယ်ဆက်လက်ပြီးတော့ဒုတိယဒီနေ့သင်ခန်းစာရဲ့ topic ဖြစ်တဲ့ PowerPoint နဲ့ကနေမထွက်ဘဲနဲ့ကိုပြုလုပ်ထားတဲ့ slide show တစ်ခုကိုဘယ်လို email ပို့မလဲဆိုတဲ့အကြောင်းအရာကိုဆက်လက်ပြီးတော့လေ့လာသင်ယူကြမှာဖြစ်ပါတယ်ဘယ်လိုပို့မလဲဆိုတော့ဆရာတို့ file tab ကိုနှိပ်ပါ file tab ကိုနှိပ်လိုက်ပြီးတဲ့အခါမှာဆရာတို့မှာဒီမှာ share ဆိုတာရှိတယ်အဲ့ဒီ share ထဲမှာဆရာတို့က email ဆိုတာကိုရွေးမယ် email ထဲမှာဆရာတို့ဘာကိုရွေးမလဲဆိုတော့ဒီ send as pdf ဆိုတာကိုရွေးမယ် send as pdf ဆိုတာကိုရွေးမယ်เนาะဒီကျွန်တော်ဆရာတို့ကနေပြီးဒီ PowerPoint ကိုဆရာတို့ကနေပြီးတော့ဒီ PDF file အနေနဲ့ attachment တွဲပြီးသူ့ကိုပို့လိုက်မှာဖြစ်ပါတယ်เนาะဆရာတို့ကနေပြီးတော့ဒီမှာဒီ presentation ကိုဒီ separate copy ပေါ့เนาะတိကျ copy အနေနဲ့ဆရာတို့ကနေပြီးပို့ရှင်နေဆိုရင်တော့ send as attachment ဆိုတာကိုရွေးပေးရမှာဖြစ်ပါတယ်ဒီမှာကတော့ send as PDF ဆိုတာကိုပြပေးပါမယ်ဟောဒါဆိုလို့ရှိရင်ကိုကွန်ပျူတာရဲ့ default ဒီ email publishing service ကဖွင့်လာမှာဖြစ်ပါတယ်เนาะရှာမှာဆိုလို့ရှိရင်ဒီမှာဒါဖွင့်လာပြီဒါအောက်လို့ပွင့်လာပြီပေါ့နော်အောက်လို့ပို့လာပြီးတဲ့အခါမှာဆရာဘယ်ကိုပို့မလဲဥပမာအပြင်ဆရာကနေပြီးတော့တေးရှိရဆရာရဲ့ဒီ youth computer ကိုပို့မယ်ပေါ့နော် youth computer @gmail.com ပို့လိုက်မယ်ဒီနေရာမှာ presentation 1လို့ပေါ်တယ် you can change the subject ဒီနေရာမှာ presentation မှာဒီနေ့က day 30ဖြစ်တယ် day 30ဖြစ်တဲ့အတွက် day 30 lesson ပေါ့နော်ဒါမျိုးရေးလိုက်မယ်ဒီနေရာမှာတော့ you can type your message ကိုကျွန်တော်တို့ရေးရမှာဖြစ်ပါတယ်ကျတော့ကနေပြီးတော့ဒီမှာ message ပေါ့နော်message ကိုရေးမယ်ဒီမှာတော့သဘောတရားအနေနဲ့စာသင်တဲ့သဘောတရားဖြစ်တဲ့အတွက်စာရှင်းကြီးမရေးရတော့ဘူး testing လို့ပဲဆရာရေးလိုက်ပါမယ်ရေးပြီးသွားတဲ့အခါမှာတော့ဆရာစံကိုနှိပ်လိုက်မယ်ဒါဆိုရင် hello bon နော်ကျတော့ email လေးရောက်သွားပြီဖြစ်ပါတယ်ဆိုတော့ဒါဆရာတို့ဘယ်လိုမျိုးကိုပိုင် custom slide design တခုပြုလုပ်မယ်ပြုလုပ်လို့ရတယ်ဆိုတာကိုသင်ပေးခဲ့တာဖြစ်ပါတယ်ပြီးတဲ့အခါမှာဆရာတို့ဆက်လက်ပြီးတော့ဗာသင်ပေးခဲ့လဲဒီကိုပြုလုပ်ထားတဲ့ PowerPoint ကို PowerPoint နဲ့မထွက်ဘဲနဲ့ဘယ်လို email ပို့လို့ရတယ်ဆိုတာကိုပြောပြပေးခဲ့တာဖြစ်ပါတယ်ဒီသင်ပေးခဲ့တဲ့သင်ခန်းစာတွေအားလုံးကိုနားလည်လိမ့်မယ်လို့ထင်ပါတယ်နားလည်တဲ့အတိုင်းလည်းကောင်းစွာအသုံးချနိုင်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်